မယူသွားတဲ့အချိန်မှာနေလေစာပေါ့နော်တော့တန်ဃာတို့ရိပါတဲ့အတွက်ကြောင့်ဆွမ်းစားအမိနေလေစာအဖုံးချောင်းကြောင်မှာခွင့်တောင်းပြီးတော့စားနေရဖြစ်ပါလေကျောင်းတရားဒီနေ့တစ်သက်ရဲ့ရှိပါလေကျေးဇူးပါဘုရား။ဟဲ့ထမင်းနေပြီ။လောကကရောပါမဟုတ်ဈေးရပဲလူတွေလက်ပြဆက်ကလေးဆက်ပြဲ။မကောက်ရိုးဘုံကြီးပါ။မအားတော့အိမ်တာပါ။ပင်နေဆိုင်ထားပါလေဖုံးကြောင်ဝင်နေမှာပါဒါတော့မြောက်ဦးအထွက်ပေါ့နော်မြောက်ဦးကနေပြီးတော့ထွက်လာပြီးတော့မြောက်ဦးထွက်มาရှိတယ်ဖုံးကြောင်ကြောက်มาနေလေသာစကြတာပါ